MCN တရင်ဌာနရုပ်သံစီစဉ်ကကြေညာပါတယ်။ဒီကနေ့မြန်မာသက္ကလ1358ခုနှစ်ဇော်မုံလပြည့်နေ့ခရစ်နှစ်2016ခုနှစ်ဒိုဝင်မာလ14ရက်စနေနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့နိုင်ငံရေးသုံးသပ်ချက်တွေအဓိကထားရေးသားမယ်မြစ်စုံပေတာချန်နယ်မိတ်ဆက်ပွဲတင်ဒါမေးစည်းတွေတွေကိုရွှေပြောင်းနေရာချထားပေးမယ်ကြီးမင်းနိုင်ညာစီဖွင့်လှစ်တော့မယ်ကြောင့်နယူးဇီလန်နိုင်ငံမှာအင်အားပြည့်ငလင်တစ်ခုကြောင့်လူနှစ်ဦးသေဆုံးခဲ့တဲ့တင်စားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့ပြည်လင်းပြည်ပသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဆုံးအနေနဲ့နိုင်ငံရေးသုံးသပ်ချက်တွေကိုအဓိကထားရေးသားသွားမယ်။မြစ်စုံပေတာချန်နယ်မိတ်ဆက်ပွဲကိုပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြစ်စုံပေတာချန်နယ်အနေနဲ့ပြည်သူတွေအတွက်စောရမန်နိုင်အနေနဲ့နိုင်ငံရေးအင်အားစုတွေကလည်းအပြုသဘောဆောင်တဲ့နိုင်ငံရေးဆိုင်ရာရေးသားဖော်ပြမှုတွေကိုအဓိကထားလှုပ်ဆောင်သွားမှာပါ။အဲဒီလိုမြစ်စုံပေတာချန်နယ်ကိုရှိသချင်းရေးတော်ပုံတိုက်ပွဲပါဝင်ခဲ့သူများစုနဲ့ဦးဆောင်ထုတ်ဝေသွားမှာဖြစ်ပါတယ်။ဆက်ကြကြရင်ကျွန်တော်သူရဲ့နေဝင်းကိုလည်း3နဲ့3ခုဟိုမျိုးစီတော့တောင်းတယ်တန်းတယ်အဲ့ဒီကမှဒီသူရဲ့နေဝင်းနဲ့ပတ်သက်တဲ့တချို့ဟိုအောင်ချက်တွေဟိုပုံမှန်သိမှတ်နေမျိုးရှိတယ်ရှိတဲ့ခါမှာကျွန်တော်ဘယ်လိုပဲပြောရဆလို့ချင်တယ်ဘုရားကျွန်တော်တို့ပြောချင်တယ်ကျွန်တော်တို့ဖြစ်စေခြင်းနဲ့အနေနဲ့ပြရဆိုလို့ရှိရင်သူရနေမအောင်ပါကျွန်တော်ဘာမှဒီလိုတွေအတွက်ဒီမော်စီအတွက်အမှန်တရားအတွက်ကြိုးအခွင့်မသာဘူးသို့တော်လည်းအိမ်သာကျွတ်လို့မှန်တယ်အဲ့ဒီပုံမှာအခွင့်မသာရဲ့အတွက်ကြောင့်ကျွန်တော်တို့ကခေဟုတ်ပြီဆိုတော့ကျွန်တော်တို့တခုလောင်းမယ်ဆိုတော့ရင်းရင်းချင်းပဲကျွန်တော်ဒီကကျွန်တော်တကယ်ချင်းအုပ်စုကိုပြောင်းပြီးတော့ကျွန်တော်တို့ဆက်ဆံပေးတာထုတ်ပြန်ဆိုတာအဲ့ဒီရဲ့ချက်ကအဲ့လိုဆုံးတဲ့ဟုတ်မြစ်စုံပေတာချန်နယ်မှာနိုင်ငံရေးဆိုင်ရာစောင့်မတွေအပြင်လက်ရှိနိုင်ငံရေးအခြေအနေတွေကိုလေ့လာသုံးသပ်တဲ့ကြံပြတွေ၊ကာတွန်းတွေ၊သတင်းအချက်အလက်တွေနဲ့အမေးဖြေကဏ္ဍတွေလည်းပါဝင်လာမှာဖြစ်ပါတယ်။မြန်မာလူမျိုးချင်းချင်းလူပေါင်းဝနေတာလေ။ငါတို့ကတော့တာဝန်ရှိလို့ uniform ဝတ်ထားလို့ဆိုတော့ဒီအချက်ဆိုးစနစ်ဆိုးဒီကိုအမြင့်ပြတ်စေချင်တယ်။အဲ့ဒီကနေစတင်ပြီးတော့ပေါက်ပွားလာတဲ့မချေလည်မှုတွေမချေငံမှုတွေရတယ်။ဒီနေ့ကျွန်တော်တို့အတိုင်းပြည်အခုအချိန်ကြီးဆုတ်ဆုတ်မြုပ်နေရတယ်။အဲ့တော့ဒါတွေအကုန်လုံးတွေလည်းပါတယ်ကျွန်တော်တို့ရွေးချက်တွေကជីမာလုံးအကြည့်ပြောရှေးလျားလုံးအကြည့်ရဲ့အတွက်အလွန်လောဘကြီးရဲ့အတွက်ကျွန်တော်တို့ဟိုကျွန်တော်တို့စိတ်ထဲရှိလောက်တော့အကုန်လုံးနိုင်ပါမလားတော့မသိဘူးဒါပေမဲ့ကျွန်တော်တို့ထမ်းဆောင်နိုင်သလောက်တော့ကြီးကြီးရောက်ရောက်နဲ့ကြပြားရည်ရင်းမယ်ကျွန်တော်တို့ခေါင်းမာရည်ရင်းမယ်စာရည်ရင်းမယ်အမေးဖြေလုပ်မယ်ဒီလိုလူလူလက်ကုတ်တန်ကြားတစ်ချက်လောက်ကိုနော်တယောက်လောက်ကဒီလက်ကုတ်တန်ကြည့်နောက်ဆုံးကြားရတဲ့အချိန်ကြီးပေါ့ကျွန်တော်တို့အသက်ရှင်တော့စူးစမ်းရည်ရည်ပါမယ်ဆိုတဲ့စိတ်နဲ့ပါမြစ်စုံပေတာချန်နယ်ကိုနိုဝင်ဘာလ15ရက်နေ့ကနေစပြီးတတိုင်းပြည်လုံးကိုဖြန့်ချီထုတ်ဝေသွားမှာပါ။စာရေးဆရာတွေအနေနဲ့မင်းကိုနိုင်နိုင်မြမကိုထွားကြီးမောင်မောင်ကျော်မောင်စိန်နီတန့်စောဒေါက်တာကိုလညီပုလေးစတဲ့စာရေးဆရာကြပြဆရာနဲ့ကတ်တိုးဆရာတွေကပါဝင်ရေးသားသွားမှာဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံရောက်မြန်မာအလုပ်သမားတွေအတွက်မြန်မာလိုက်သတင်းချန်နယ်အခမဲ့ထုတ်ဝေဖြန့်ချီတော့မှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာရောက်ရှိအလုပ်လုပ်ကင်နေတဲ့မြန်မာနိုင်ငံသားတွေသတင်းချက်လက်တွေတိရှိနိုင်မှုမြန်မာလိုက်သတင်းချန်နယ်ကိုဒုတိယအကြိမ်ဖြစ်နိုဝင်ဘာ15ရက်နေ့တွင်ထုတ်ဝေဖြန့်ချီသွားမှာပါမြန်မာအလို့သမားတွေအတွက်သူတို့ရောက်ရှိနေရထိုင်းနိုင်ငံရဲ့ဓလေ့ထုံးစံတွေအပြင်တည်တင်းတည်ထိုက်တဲ့အခြားဘူးသူဒဖြစ်ဖွယ်ရာစိတ်ဝင်စားဖွယ်ရာတွေနဲ့မြန်မာနိုင်ငံတွင်ဖြစ်ပေါ်နေတဲ့သတင်းချက်လက်တွေကိုအချိန်နဲ့တပြင်းညီတိရှိနိုင်မှုရည်ရွယ်ထုတ်ဝေသွားမှာဖြစ်ပါတယ်လူငယ်တွေအနေနဲ့ခေါင်းဆောင်မှုပိုင်းမှာပါဝင်လှုပ်ဆောင်မယ်ဆိုရင်ကိုရီကိုသွေးမြင့်တင်ဖို့လိုအပ်နေပါတယ်ဒီသတင်းကို MCN သတင်းတော့ကေသွေးကပေးပို့ထားပါတယ်ခင်ဗျာအခုနောက်ပိုင်းမှာတော့လူကြီးပိုင်းတွေဟာစီမံခန့်ခွဲရမယ့်ကိစ္စမျိုးမှာလူငယ်တွေလုံဆောင်တာကိုလက်ခံလာကြပြီးလူငယ်တွေအနေနဲ့ခေါင်းဆောင်မှုပိုင်းဆိုင်ရာနေရာတွေနဲ့ထိုက်တန်တဲ့ကိုရီကိုသွေးတွေပိုင်းဆိုင်ထားရမှာဖြစ်ပါတယ်နိုဘလာဆန်နီယန်လေးကရန်ကုန်မြို့နူဘိုတယ်ဟိုတယ်မှာလူငယ်တွေအတွက်ကိုရီကိုသွေးမြင့်တင်ခြင်းဆီမီနာဝက်ပ်ရှော့တစ်ခုပြုလုပ်ခဲ့ပြီးအဲ့ဒီပွဲမှာကုမ္ပဏီတစ်ခုရဲ့လူငယ် Deputy Manager တဦးဖြစ်တဲ့မတ်ဆူဆူလိုင်ကလည်းတက်ရောက်ခဲ့ပါတယ်ခုခေတ်မှာလူငယ်လူကြီးဆိုတာကအကုန်လုံးကလူငယ်တွေဆိုရင်လည်းinternational ဒီ global life ပေါ့နော်အသိပညာတွေကအများကြီးပဲအခုတိုးတက်လာတိုးတက်လာတော့လူကြီးတွေကလည်းအခုဆိုရင်လက်ခံလာကြတယ်တချို့ဆိုရင်အရင်ခေတ်ကဆိုရင် Manager level ဆိုလို့ရှိရင်အသက်ငယ်ငယ်လေးနဲ့ရောက်လာရင်တော်တော်များများလူကြီးတွေကအမြင်မကြီး
ည်ဦးလေအဲသူတို့ကဘာမှမသိသေးပဲနဲ့ဖြစ်လာတယ်ဆိုပြီးတော့လူကြီးတွေကလက်ခံလာပြီးရလူငယ်တွေကတက်လာတဲ့အချိန်မှာဟိုပို့ပြီးတော့အဲဘယ်လိုပြောရမလဲခင်မီပို့ခင်မီရဲ့ဤပညာတွေပေါ့ဤပညာလည်းပါမယ်နောက်ပြီးတော့အဲ့လိုလူငယ်တွေများလာတဲ့အတွက်ဟိုလမ်းလွဲသွားနေတဲ့လူငယ်တွေအနေနဲ့လည်းဒီလိုခေါင်းဆောင်မှရောက်နေတဲ့လူငယ်တွေကိုမြင်ပြီးတော့သူတို့လေးစားလာမယ်အားကြလာမယ်ဆိုရင်အများကြီးပဲကောင်းသွားနိုင်ခဲ့ပေါ့အဲ့ဒီဆီမီနာဝက်ဘ်ရှော့ကိုလူငယ်တွေအတွက်စီမံခန့်ခွဲမှုပညာရပ်တွေတင်ကြားပေးနေတဲ့ MMC ကောလိပ်ကဦးစီးကျင်းပခဲ့တာဖြစ်ပါတယ်။2013ခုနှစ်ကတည်းကအဲ့ဒီအကြောင်းကိုတည်ထောင်လာခဲ့သူဒေါက်ခင်နင်းဆိုကလူငယ်တွေအနေနဲ့လေးလာခြင်းစိတ်အပြည့်အဝရှိပေမဲ့တွေးခေါ်မှုပိုင်းဆိုင်ရာတွေဒါမှမဟုတ်ကိုယ်ကိုယ်သွေးတွေမြင့်တင်နိုင်ဖို့လိုအပ်နေတယ်လို့ပြောပါတယ်။အဓိကအားနည်းချက်ကတော့ဒီခုနပြောထားတဲ့အဓိက self awareness ပေါ့နော်။ကိုဟာကိုဘယ်နေရာတွေအာတန်နေအာနေတယ်အဲကိုရဲ့အခွင့်အလမ်းနေရာဘယ်လိုရှိမလဲကိုရဲ့စိန်ခေါ်မှုနေရာဘာလဲဆိုတာကိုခုခေတ်လူငယ်တွေတေချာသိဖို့အရေးကြီးတယ်အဲ့ဒီဟာလေးကအဓိကအားနည်းချက်ဖြစ်နေတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ခုန self awareness ကိုဟာကိုသိပြီဆိုလို့ရှိရင်နောက်တစ်ချက်ကတော့ဒီ self directed learning ပေါ့ခုနပြောထားတဲ့အချက်၃ချက်မျိုးပဲအဲကိုဘယ်လိုလေ့လာဖို့ပေါ့နော်ကိုဟာကိုလေလာဖို့ဘလိုနေရာတွေမှာလေလာနိုင်လဲဒါမျိုးတွေကိုယ့်အကူပလန်ဆွဲတတ်ဖို့အရေးကြီးတယ်ပေါ့နော် MMC ကမြန်မာနိုင်ငံရဲ့ဘတ်ဆုံပညာရေးစနစ်ကိုရှောင်လန်းလာမယ်လို့ယုံကြည်တဲ့အတွက်လက်ရှိမှာပညာရေးနဲ့စီးပွားရေးဆိုင်ရာပရိုဂရမ်တွေအပြင်လူငယ်တွေရဲ့အတွေးခေါ်ပိုင်းဆိုင်ရာဘူးတုဒ္ဒရတွေလည်းဖြန့်ဝေပေးနေတာဖြစ်ပါတယ်ရှင်ရေကူမျိုးရဲ့အဓိကလမ်းမကြီးတွေဖြစ်တယ်ဘူကျောက်ဆန်လန်းအနော်ရထာလန်းမဟာဗန္ဒုနလန်းနဲ့ကုန်တယ်လမ်းတွေကလမ်းဘေးဈေးတယ်တွေကိုကန္နာလမ်းကိုပြောင်းရွှေ့ကညာဈေးတန်းဖြစ်မကြမီဖွင့်လှစ်သွားမှာဖြစ်ပါတယ်လို့ရန်ကုန်မြို့တော်စီပင်တိုင်းကော်မတီတွဲဖက်အတွင်းမှဦးတန်းကပြောပါတယ်လက်ရှိစရင်အရဆိုင်ကန်းပေါင်း 9,000 ကျော်ရှိပြီအဲ့ဒီဆိုင်ကန်းအလုံးကိုစီကန်းတကြရောင်းချခွင့်ပေးသွားမှာပါစရင်ကောက်ယူထားတဲ့ဆိုင်တွေကိုဆိုင်ကန်းတွေနေရာချထားရမှာမြို့နယ်အလိုက်ချထားပေးမှာဖြစ်ပြီးကျောက်တရားမြို့နယ်မှာရောင်းချသူတွေဟာကျောက်တရားဧရိယာနဲ့တက်ဆိုင်တဲ့ကန္နာလမ်းမှာရောင်းချခွင့်ပေးမှာဖြစ်ပါတယ်လာတူပဲပဲတဲ့လာတာစတဲ့မြို့နယ်အလိုက်မူလတည်ရှိနေတဲ့မြို့နယ်ရဲ့ကန္နာလမ်းတွေမှာတော့ရောင်းချခွင့်ပေးသွားမှာဖြစ်ပါတယ်။အဲ့ဒီညာစီတန်းကိုဒွေမာလာ22ရက်နေ့မှာဖွင့်လှစ်သွားမှာဖြစ်ပါတယ်။ဖာကန်ဒေတာမှာကြောက်ရွံ့လာတဲ့အမည်မသိအရာဝတ္ထုတစ်ခုကိုဘလို့စီမံဆောင်ရွက်မလဲဆိုတာကိုစောင့်ကြည့်နေရတယ်ဖြစ်ပါတယ်။ဒီသတင်းကိုဖာကန်အခြေဆိုင်သတင်းတော့ဇော်မိုးထက်ကရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဖာကန်မြို့နယ်မော်စီစာကျေးရွာနာကကြောက်မြက်လုတ်ကွက်ဟောင်းတွေကိုကြားရောက်လာတဲ့ဒီနေ့ထိအမိဖော်ပြခြင်းမရှိသေးတဲ့အရာဝတ္ထုကြီးကိုဘလို့ဆက်လက်လှုပ်ဆောင်သွားမယ်ဆိုတာကိုစိတ်ဝင်စားနေကြပါတယ်။အဲ့ဒီအလှရ12ပေအချင်း6ပေရှိတဲ့အရာဝတ္ထုကြီးကိုအစိုးရအနေနဲ့ဘလို့ရှင်ကစက်ပစ္စည်းအစိတ်ပိုင်းဖြစ်တယ်ဆိုတာကိုဒီကနေ့9ရက်မြောက်တဲ့အထိပြောဆိုနိုင်ခြင်းမရှိသေးပါဘူး။အများစုကတော့ဒါဒုံးကြီးတစ်ခုရဲ့လောင်စာကန့်ဖြစ်နိုင်ခြင်းရှိတယ်လို့ပြောဆိုနေကြပါတယ်။ဒီရာဝတ္ထုကြီးကိုမတွေ့ရှိခင်နိုင်ပိုင်းအတွင်းမှာပဲတရုတ်နိုင်ငံကအာဂါတကိုဂျိုရု၅ဆင်လွတ်တင်တယ်လို့လဲစင်ဟွာသတင်းဌာနမှာဖော်ပြထားပါတယ်။ဒါကြောင့်အဲ့ဒီအစိပ်ပိုင်းဟာတရုတ်နိုင်ငံကဒုံးကျည်တစ်ခုရဲ့အစိပ်ပိုင်းဖြစ်တယ်ဆိုတာတေချာတလို့ရှိတယ်လို့လဲကျွမ်းကျင်ပညာရှင်တချို့ကသုံးသပ်ပြောဆိုနေကြပါတယ်ခင်ဗျာ။နယူးဇီလန်နိုင်ငံမှာသတင်းဝင်တွေညတကောင်ရန်ကြော်ချင်းကအင်အားပြင့်ငလင်တစ်ခုလှုပ်ခတ်ခဲ့ပါတယ်။နယူးဇီလန်နိုင်ငံခရစ်ချမ်မြို့ရဲ့မြောက်ဘက်61ကီလိုမီတာကွာမှာ9.8ရက်ချက်စတာစကေးရှိတဲ့အင်အားပြင်းငလျင်တစ်ခုလှုပ်ခတ်သွားခဲ့ပါတယ်။အဲ့ဒီငလျင်ကြောင့်လမ်းမကြီးရဲ့တချို့နေရာတွေမှာကြီးမားတဲ့အကြောင်းတွေဖြစ်ပေါ်လာခဲ့ပါတယ်။ကျွန်းရဲ့တောင်ပိုင်းမှာငလျင်နှောင့်ဆက်သွဲတွေကြောင့်အသေးစားဆူနာမီတစ်ခုဖြစ်ပေါ်ခဲ့ပြီးလူ2ဦးသေဆုံးခဲ့တယ်လို့လည်းသိရပါတယ်။ငလျင်လှုပ်ခတ်မှုတွေကြောင့်ပျက်စီးဆုံးရှုံးမှုတန်ဖိုးအရေအတွက်ကိုစုံစမ်းစစ်ဆေးနေဆဲဖြစ်တယ်လို့သိရပါတယ်။MCN သတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့ပြည်တွင်းပြည်ပသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ MCN သတင်းဌာနကထုတ်လွှင့်နေတဲ့နေ့စဉ်ရုပ်သံအစီအစဉ်ကို www.mcntv.new မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook လူမှုကွန်ရက်ဆာမျက်နှာပေါ်မှာတော့ MCN TV New မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ MCN နေ့စဉ်ရုပ်သံအစီအစဉ်ကိုရှုစားခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ကျော်တိုးလေးပါခင်ဗျာ။